ဟာကြီးတစ်ခုလုံးကလာသမျှနိုင်ငံတကာဧည့်သည်တိုင်းဝင်ကြီးချုပ်တိုင်းနိုင်ငံတော်သမ္မတတွေတိုင်းနိုင်ငံတကာအစည်းအဝေးတွေတိုင်းမှာဒီကိစ္စကိုဖြေရှင်းပေးဖို့လွတ်မြောက်ခွင့်ပေးဖို့ပြန်လွတ်ပေးဖို့တောင်းဆိုနေကြတယ်။ဟာကြီးတစ်ခုလုံးကကျုပ်တော်နိုင်ငံကဂယုမဆိုင်ဘူးဆိုတဲ့ပုံစံနဲ့လုပ်ပြနေ တိုင်းလိုမကာဗာပါတယ်ပါဆန်အော့ဒ်ဒ်ရီယာပါတယ်ကျွန်တော်တို့တကယ်ကုန်ယူစရာပါတင်းတော့ဒီလောကအတွက်ကိုမြန်မာနိုင်ငံအတွက်ကိုဒါပေမဲ့အစိုးရကဒီဥစ္စာကိုသတိထားပြီးတော့ဘောနော်ဒီဥစ္စာကိုအရှက်ရငါတို့အရှက်ရစီရယ်ဆိုပြီးတော့ပြန်လှုပ်ပေးဖို့အစီအစဉ်ကတော့ကျွန်တော်ထင်တယ်သူတို့မှာနည်းနည်းလေးမှမရှိသေးဘူးလို့ထင်တယ် ဘုရားကိုဒီကောင်းလေးလွတ်လို့ရပါပြီ